စားတော့ဆိုင်ဒီမှာဆိုရင်တော့ဒီဆလက်ရိုးတုပ်ကိုဝယ်ဆိုင်ဈေးကြီးတယ်ဒီကလေဈေးထဲမှာတစ်ချောင်းကို1500နဲ့ရလာတာပေါ့နော်ပုံမှန်ဆိုရင်သူကလေ2500ဈေးရှိတယ်ဒီနေ့တော့လေဈေးတွေကရောင်းမကောင်းလို့လားမသိဘူး1500နဲ့ပေးလိုက်တာပေါ့နော်အယုံဆုံးတုတ်တဲ့အခါမှာအရွက်တွေကိုမထည့်ရဘူးပေါ့နော်ဒါပေမဲ့ဒီအရွက်တွေကိုလွှတ်ပစ်စရာမလိုပါဘူးပြုတ်ပြီးတော့လေငပိနဲ့တူစားရင်လည်းစားကောင်းတယ်အဲ့ဒါကြောင့်ဒီခဲတစ်တာထဲမှာတင်ထားပါမယ်အယိုးကိုတော့လေခုလိုမျိုးအခွန်လေးတွေကိုအပေါ်ရန်ခွန်မာတွေကိုဓာတ်နဲ့တင်ပေးရပါတယ်ပြီးရင်ချင်းနဲ့အပြားလေးတွေချစ်တယ်ပေါ့နော်ဒီလိုတစ်ခါတည်းချင်းနဲ့လေအချောင်းလေးတွေချစ်လိုက်ရင်လေအရန်ပျော့သွားမှာဆိုလို့လေအချောင်းလေးတွေကိုမမလေးတွေလိုချင်တဲ့အတွက်ကြောင့်ဒီလိုအပြားလေးတွေချစ်ပြီးတော့မှဓာတ်နဲ့အချောင်းလေးတွေပြန်လီးပါတယ်ပြီးရင်ကျွတ်ရွလေးဖြစ်ဖို့အတွက်ကိုရေခဲရေမှာဒီဆလက်ရိုးလေးတွေကိုစိန်ထားတယ်ပေါ့နော်မုံလာဦးနေကိုလည်းအခွန်ခွာပြီးတော့ချင်းနဲ့ချစ်ပါမယ်အချောင်းလေးလှီးထားမယ်ပေါ့နော်ဒီဆလက်ရိုးတုပ်ကိုလေတရုတ်စတိုင်ပဲဖြစ်ဖြစ်ဗမာစတိုင်ပဲဖြစ်ဖြစ်တုပ်စားလို့ရပါတယ်ဆလက်ရိုးကလည်းချိုတယ်ပေါ့နော်အရသာရှိပြီးသားမုံလာဦးနေကလည်းချိုတဲ့အတွက်ကြောင့်ဒီတုပ်ကလေးကစားကောင်းပါတယ်ဒီဆလက်ရိုးတုပ်ကိုလေတရုတ်စတိုင်တုပ်မယ်ဆိုရင်ဟွာချောင်းစီကိုစီတက်ပြီးတော့ထည့်တာပေါ့နော်ဒါမဲ့ချီလီကတော့ဒီနေရာမှာကြက်သွန်ဒီစီချက်ရိုးရိုးပဲထည့်ထားပါတယ်ဆော့ကိုကြတော့လေတရုတ်စတိုင်ဖြောထားတာပေါ့နော်ဗမာနဲ့တရုတ်နဲ့ရောပြီးတော့တုပ်တဲ့သဘောမျိုးလေးတုပ်ထားတာပေါ့ကိုယ်စိတ်ကြိုက်ပုံစံမျိုးပေါ့နော်ဆော့ဆက်ဖို့အတွက်ကပဲငင်ပြားရည်အကြီး2စွန်းပြီးတော့တံမြာသီးတစ်စိတ်ကိုညှစ်ထည့်ထားတယ်ပြီးတော့တခြားတစ်စွန်းထည့်တယ်ပေါ့နော်မြေပဲထောင်းထားရမယ်ပြီးရင်နှမ်းလှော်လေးလည်းလိုပါတယ်နှမ်းကချီလေးကတော့နှမ်းနဲ့ရှိလို့နှမ်းနဲ့သုံးထားတယ်ပေါ့နော်ဆလက်ရိုးတဲ့ကိုမြေပဲထောင်းထည့်တယ်ပြီးရင်နှမ်းနက်ကလေးထည့်တယ်ဆော့ကကြတော့လေခုနကတော့ဆက်ထားတဲ့ဆော့ပေါ့နော်အဲ့ဆော့လေးထည့်ပါတယ်ချွတ်ချွတ်ချင်းချင်းဆော့လေးပေါ့နော်အဲ့ဒါလေးထည့်ပြီးတော့နေရုံပါပဲအကယ်ပေါ့တယ်ထင်တော့စားနဲ့ထက်တယ်ပေါ့နော်ပြီးရင်စက်သွန်ဒီကြော်လေးဖြူပါတယ်ဒါဆိုရင်တော့အရသာရှိပြီးတော့ကျမကြီးလည်းညီညွတ်တဲ့ဆလက်ရိုးတုပ်ခေါ်အော်ဆွန်တုပ်လေးရပါပြီအော်ဆွန်တုပ်ကိုလေချီလီအမေကြိုက်တာပေါ့နော်စားတော့ဆိုင်နေရောက်ရင်ချီလီမေကအော်ဆွန်တုပ်အမြဲတမ်းဝယ်စားတယ်ပေါ့နော်ခုလည်းဈေးထဲမှာအော်ဆွန်ကိုတွေ့ရတဲ့သူစားကျင်တယ်ဆိုတာနဲ့လေဝယ်လာခဲ့ပြီးတော့တုပ်ပေးဖြစ်တာပါ